2014ခုနှစ်စတက်အာနာသိမ်ယူမှု၄နှစ်ပြည့်မြောက်ပဲမေလာ၂၂ရက်နေ့မှာပြုလုပ်သွားဖို့စီစဉ်ထားတဲ့ခြိတက်ဆန္နာပြဝဲမတိုင်ခင်မှာမြို့တော်ဘန်ကောက်မြို့ရှိအဆိုရအင်ဒေါ်နဲ့အနည်းဝင်းကျင်လန်းတွေကိုတားမြစ်နေမြေအဖြစ်ထိုင်းရတပ်ဖွဲ့ကကြิญညာခဲ့တယ်လို့သိရပါပါတယ်။ဒါအပြင်ဥပဒေအရတားမြစ်ထားတဲ့လူမှုစုဝေးမှုတွေမပြုလုပ်ဖို့လည်းထိုင်းရတပ်ဖွဲ့ကတတိပေးခဲ့ပါရယ်။ဘန်ကောက်မြို့ရှိတံမားဆက်တက်ကတော်ကလည်းစတင်ပြီးအဆိုရအင်ဒေါ်မှာအဆုံးသက်ဖို့စီစဉ်ထားတဲ့အဲ့ဒီခြိတက်ပွဲမတိုင်ခင်မှာ ရတဖွဲ့အင်အား၃တောင်ခန့်ကိုလည်းโจတင်တက်ဖြန့်ခြားထားခဲ့တယ်လို့သိရပါတယ်။နိုင်ငံတော်အေဂျန်တာရရင်နဲ့ဥပဒေစိုးမိုးရေးကောင်စီ NCPO အဖြစ်လူတီများတဲ့ထိုင်းအနာသိန်းစစ်အစိုးရဟာရွေးကောက်ပွဲကိုအချိန်ချင်းရွှေ့ဆိုင်းခဲ့ပေမဲ့လာမယ့် February လမတိုင်ခင်ရွေးကောက်ပွဲတည့်ရကျင်းပါသွားမယ်လို့အခိုင်အမာပြောဆိုထားပါတယ်။နိုင်ငံရေးမတည်ငြိမ်မှုတွေနဲ့လမ်းပေါ်ထွက်ဆန္ဒပြမှုတွေ၊လာဘောင်းများစွာဖြစ်ပွားခဲ့ပြီးနောက်၂၀၁၄ခုနှစ်မှာထိုင်းစစ်တပ်ကနိုင်ငံအာဏာကိုသိမ်းယူခဲ့တာလည်းဖြစ်ပါတယ်။

စရိဝရာကအစိုးရအိမ်တော်နဲ့အနီးဝင်းကျင်ဒေသကိုဝေရောက်ခွင့်မပြုချောင်းဆနာပြသူတွေကိုတရိပ်ပေးခဲ့ပြီးအစိုးရအိမ်တော်နဲ့မီတာ50တဝိုက်ကိုကန့်သတ်နယ်မြေအဖြစ်ကြီးညာထားဖြစ်ကြောင်းနဲ့တရင်တော်တွေကိုပြောကြားခဲ့ပါတယ်။နောက်အပြင်မေလ22ရက်နေ့မှာဆနာပြသူတထောင်ခန့်စူဝဲဝဲရှိချောင်းရဲတပ်ဖွဲ့ကခံမှန်းထားတယ်လို့လဲသူကဆက်လက်ပြောကြားခဲ့ပြီးထိုက်စတဲ့အစိုးရကထုတ်ပြန်ထားတဲ့လူငါးအောင်ထပ်ပို့ပြီးစူဝဲခွင့်မရဆိုတဲ့ဥရေကိုလဲချိုးဖောက်ခြင်းမပြုဖို့တရိပ်ပေးခဲ့ပါတယ်။ဒူရဲချုပ်စရိဝရာက နှုတ်ရှောင်းလိုက်တာနဲ့ဥရေကိုချိုးဖောက်ပြီးသားဖြစ်သွားပါလိမ့်မယ်။တင်းတို့အနေနဲ့စန့်ကျင်ခြင်းနဲ့ဆိုရင်တော့ဥရေပေါင်းတဲကနေပဲစန့်ကျင်ရပါလိမ့်မယ်လို့လည်းသူကပြောပါတယ်။စစ်တပ်စန့်ကျင်အဖွဲ့အစည်းတွေစူဝေးဖွဲ့စည်းထားတဲ့ We Want Voting Movement အဖွဲ့ကတော့ ရိုးကဝယ်ကျင်းပါမင်းတွေကိုဂျင်ညာဖို့ရွှေဆိုင်နေတာတွေကိုရက်တန့်ဖို့ထိုင်းဆက်အစိုးရကိုတောင်းဆိုခဲ့တယ်လို့သိရပါရ။ဒါအပြင်နိုင်ငံရေးဆိုင်ရာပုံဝင်ပတ်သက်မှုမရှိဘဲထိုင်းနိုင်ငံဟာဒီမိုကရေစီနိုင်ငံတနိုင်ငံမဖြစ်နိုင်ကြောင်း၎င်းအဖွဲ့ကကြေညာချက်ထုတ်ပြန်ခဲ့တယ်လို့လည်းသိရပါရ။အရှိတောင်အာရှနိုင်ငံပါလီမန်များရဲ့လူဥခွင့်ရေးဆိုင်ရာအဖွဲ့အစည်း APHR ကလည်းအခြေခံလူဥခွင့်ရေးတွေအပေါ်ကန့်သက်ပိတ်ပင်မှုတွေကိုယုတ်သိမ်းပြီးရိုးကဝယ်တည်းရဲ့ကျင်းပါပေးဖို့တိုက်တွန်းထားတယ်လို့သိရပါရ။ အနာသိမ့်ယူမှုအပြီးမှာတော့ထိုင်းစစ်တပ်အစိုးရဟာဖွဲ့စည်းပုံအခြေခံဥပဒေကိုပြဋ္ဌာန်းကစစ်တပ်ရဲ့အခိုင်အမာရှိနေပြီးသား ဩဇာအာနာကိုပုံမိုခိုင်မအောင်လှုပ်ဆောင်မှုရည်နေတယ်လို့ဝေဖန်သူတွေကပြောဆိုထားတယ်။အခြေခံဥပဒေအတတိယအောက်ကိုရေးဆွဲကနိုင်ငံရေးအရအစည်းအဝေးလို့ဆောင်မှုတွေနဲ့လူမှုစုဝေးမှုတွေကိုပိတ်ပင်တားမြစ်ခဲ့ပါတယ်။ထိုင်းစစ်တပ်ဟာ၂၀၁၆ခုနှစ်မှာရာထူးကနေဖြုတ်ချခံခဲ့ရပြီးပြည်ပကိုထွက်ပြေးတင်ရှောင်နေတဲ့ထိုင်းဝင်ကြီးချုပ်ဟောင်းသက်ဆင်ရှင်နာဝဲရဲ့ဩဇာလွှမ်းမိုးမှုကိုရုန်းရော်တော့အောင်လှုပ်ဆောင်မှုကြိုးဝန်းလာခဲ့တယ်လို့လည်းသိရပါပါတယ်။ တဆင်းရဲ့ညီမဖြစ်သူရင်လရှင်တော်ဝက်ဟာလဲ၂၀၁၄ခုနှစ်ဆာအနာသိမှုအတွင်းမှာရောဂါနဲ့ဖေရှားခံခဲ့ရပြီးအကျင့်ပြတ်ချာဆာမှုနဲ့စီရင်ချက်ချမှတ်မခံရခင်မှာပြည်ပေါ့ကိုထွပပြင်းတင်ဆောင်ခဲ့ရပါတယ် တဆင်ဟာကျိလက်ကနေပြည်သူတွေကြားမှာလူကြိုက်များခဲ့ပေမဲ့စစ်တပ်ကြောတော့တော့ခံပြူဘင်းစနစ်ထောက်ခံသူအထက်တန်းလွှာနဲ့မြို့ပြနေလူလက်တန်းစားတွေကတော့၎င်းကိုအကျင်ပြထားဆောင်းမှုနဲ့ဆွေမျိုးကောင်းစားရေးဝါရဂျင်သွုံးမှုတွေလှုပ်ဆောင်ခဲ့ကြအောင်ဆွဆွဲထားပါတယ်။ဒါ့ပြင်လည်းတဆင်ကတော့အဲ့ဒီဆွဆွဲမှုတွေကိုညှင်းဆန့်ထားတယ်လို့သိရပါတယ်။အခုနဲ့အစိုးရပိုင်းကတော့တဆင်ဟာသူ့ရဲ့ဖြူထိုင်းပါတီဝင်လွှတ်တော်အမတ်တွေနဲ့ဟောင်ကောင်မှာတွေ့ဆုံခဲ့ပြီးနောက်မဲ့ရွေးကောက်ပွဲမတိုင်ဘဲပါတီတွင်းမှာညီညွတ်မှုရှိချင်ကြောင်းတိုက်တွန်းခဲ့တယ်လို့သိရပါတယ်။